ကျွန်တော်တို့ကြိုးစားထားတဲ့ဇာတ်ကားလေးကိုကိုယ်တိုင်ကြည့်ရအောင်လို့ဆိုတော့ရင်ခုံးနေပါတယ်။နောက်ပြီးတော့ဟိုကောင်းဆုံးဖြစ်ပါစေလို့လည်းဆုတောင်းပါတယ်ခင်ဗျာ။ကျွန်တော်ကရိုက်တာကတော့လောင်စာဝါသနာပါတဲ့စားတယောက်ပေါ့။ဟုတ်ကဲ့စိတ်ကျင်တဲ့ပုံရှိပါတယ်ခင်ဗျာ။ဟိုကျွန်တော်တို့အကုန်လုံးဒါတန်ကြီးလည်းကြီးနဲ့ကြိုးစားခဲ့ကြတဲ့ကားပါ။အဲ့တော့ကျွန်တော်ကတော့မကြုံဘ
winning the Impra Loga, sort of, Tano, Paya, Hotavari, Tonsa Bonsa, Shiva, Ero, Tano, Nene, Yonji Shiva.